ဟလာချစ်ပါပါတို့အားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်တို့14ရက်9လ2023ဒါကျွန်တော်တို့ဆက်နိုင်တမိအတွက်ဖြစ်ပါတယ်။ဟုတ်ကဲ့မနေ့ကကျွန်တော်ဒီထိတ်ပိုင်းရှိမယ်။အပိတ်ပိုင်းရှိမယ်။အပိတ်ပိုင်းပေါ့နော်။တို့တဲ့ဒါကျွန်တော်တို့ဒဲနှစ်ခွက်ပဲရှိပါမယ်ပေါ့နော်။ဟုတ်ကဲ့ထိတ်စီကတော့ဒါကျွန်တော်မိတ်ဆွေတွေအကုန်လုံးချိန်နေတက်မယ်လို့မျှော်လင့်ပါတယ်ပေါ့နော်။ဟုတ်ကဲ့ပါ။ချိန်နေတက်တယ်ဆိုရင်ချိန်နေတက်တယ်ဆိုတဲ့ချောင်းလေးကိုခွန်မာချက်လောက်မန်ဗီစီရှင်ပါတယ်။သို့မဟုတ် just look ချက်လောက်မန်ဗီစီရှင်ပါနော်။ဟုတ်ကဲ့ကျွန်တော်အားပေးတဲ့မေစီတူရောင်ရှင်ကိုလေးနဲ့လေးစားစားကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့မနေ့ကထိတ်ယူစားလိုက်မယ်နော်ဟုတ်ကဲ့တော့ကျွန်တော်ဒီရိုလေးရှိပါမယ်ဗျာ6 6 6ဘောနော်ကျွန်တော်တို့တော်လုံးပေါင်းခြင်း6ပေါင်းနေ့6ရေပေါင်းခြင်းဟာကျွန်တော်တို့10ပေါ့နော်ဟုတ်ကဲ့10ဟုတ်ကဲ့အဲ့ဒီ10ကကျွန်တော်တို့ဒီဘယ်လိုပြန်ပြီး10မလဲဆိုတော့ဒီမှာကျွန်တော်တို့2 6ပြီးရခါမှာတုံရပေါ့နော်ကျွန်တော်တို့တော်လုံးပေါင်းခြင်း2 6ပေါင်း10 10ရေတုံရရပေါင်းခြင်း10โอเคရှင်းရှင်းရှင်းတူလို့တုံညာထိတ်စီเนาะโอเคဒီမှာကျွန်တော်တို့ပါ9 2 1 9 2ပေါင်းခွန်ခွန်ရ1ရပေါင်း10ပေါ့เนาะ10အဲ10ကဒီမှာကျွန်တော်တို့3 4 1 3 4ပေါင်းခွန်ခွန်ရ1ရပေါင်း10โอเคရှင်းရှင်းတူလို့တက်ထိတ်စီเนาะโอเคအဲ့ဒီဆက်ပြီးမယ်ဆိုရင်ဒီမှာကျွန်တော်တို့က6 3ကိုပေါ့နော်ကျွန်တော်တို့တော်လုံးပေါင်းရင်6ဒုပေါင်းရင်9ရဲ့9ရဲ့ပေါင်းရင်10ပေါ့နော်โอเค10အဲ့ဒီ10ကကျွန်တော်10လို့ဆက်ပြီးပေးမယ်ဆိုရင်တော်လုံးပေါင်း10ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိရက4နှစ်နှလုံးပေါင်း6ပဲရှိဆိုကျွန်တော်ဒီ10ဖြစ်ပြရမယ်ဆိုရင်နှစ်ထိပ်စီနဲ့ပေါင်းပါတာ10ဆိုပြီးတော့ရမှာဖြစ်ပါတယ်ဒါမှကျွန်တော်ရှင်း10တူမှာတာနှစ်ထိပ်ဆိုပြီးတော့ criminal key မှာပြန်ပြီးတွေ့ထားတယ်ပေါ့နော်โอเคတော်လုံးပေါင်း10ကတော်လုံးပေါင်း10ရှင်း10တူလို့တုံညာထိပ်နော်တော်လုံးပေါင်း10ကတော်လုံးပေါင်း10ရှင်းရှင်းရှင်းတူလို့တစ်ထက်နော်တော်လုံးပေါင်း10ကတော်လုံးပေါင်း10ဖြစ်ပြရမယ်ဆိုရင်နှစ်ထိပ်စီပေါ့နော်ခဏိမနက်ခင်ပါတယ်ကျွန်တော်ထိတာလည်းထိပ်စီဖြစ်ပါတယ်ဆိုတော့နောက်ထပ်တစ်ဆိုင်ပေါ့နော်နောက်ထပ်ဆိုင်ကျွန်တော်ဆက်ပြီးတော့ပြပြပါမယ်โอเคနောက်ထပ်တစ်ဆိုင်ကကျွန်တော်ဘယ်လိုရှိမယ်ဆိုတော့အဲ့ဒီနှစ်ထိပ်စီကဘယ်လိုပြန်ပြီးတော့ကောင်းနေတယ်ဆိုတော့ကျွန်တော်ဒီလိုပြန်ပြီးတော့ကောင်းနေတယ်ပေါ့နော်နှလုံးပေါင်းချင်းပေါ့နော်ဒီကျွန်တော်တို့6နှစ်နှလုံးပေါင်းခြင်း10 Okay အဲ့ဒီ10ကဒီမှာကျွန်တော်တို့ခွန်ကိုနှစ်ပေါ့နော်ဒါတော့ရပုံဆိုင်ညာနော်ခွန်ကိုပေါင်း6 6ရဲ့နှစ်ရပေါင်းခြင်းက10ရှင်းရှင်းရှင်းတူလို့နှစ်ထက်နော်ပုံသွားပြတာဆိုင်းနေရဖြစ်ပါတယ်ဒီမှာကျွန်တော်တို့က1 3ညနှလုံးပေါင်းခြင်း1 Okay အဲ့ဒီနှလုံးပေါင်း1ကဒီမှာကျွန်တော်တို့6 5 3ညပေါ့နော်ကျွန်တော်တို့တော်လုံးပေါင်းခြင်းဆောင်းကောင်းပါတိရေတုံညာပေါင်းတိတရှင်တိပုံတူလို့တုံညာထက်နော်โอเคဒီမှာကျွန်တော်တို့ကနှစ်တိနှလုံးပေါင်းခြင်းဒေါ်โอเคအဲ့ဒီဒေါ်ကဒီမှာကျွန်တော်တို့ရှစ်လေးတိရှစ်လေးပေါင်းခြင်းဟာနှစ်နှစ်ရတိရပေါင်းခြင်းဟာဒေါ်တုံချင်းသုံးတူလို့တိထက်ပေါ့နော်โอเคအဲ့ဒီဆက်ပြီးမယ်ဆိုရင်ဒီမှာကျွန်တော်တို့ကစောင်းကရထားတဲ့နှစ်ထိပ်နဲ့ပေါင်းခြင်းမယ်နော်တုံညာနှစ်နှလုံးပေါင်းခြင်းနှစ်အတိနှစ်ကဒီမှာကျွန်တော်တို့10နှစ်ဗာထည့်ပြရမယ်ဆိုတော့နှစ်ထိပ်ပြပေါ့နော်10နှစ်ပေါင်း3ရ3ရ2ပေါင်းနှစ်နှစ်ချင်းနှစ်တူလို့နှစ်ထိပ်ပေါ့နော်တော်တော်လာပါလေဘုံတူးနေတယ်ပေါ့နော်ဆိုတော့နှစ်ထိပ်ကိုကျွန်တော်တော့ကြိုက်တယ်ပေါ့နော်နောက်တစ်ခါဒီနှစ်ထိပ်ကဘယ်လိုပြန်ပြီးကောင်းနေလဲဆိုတော့ကျွန်တော်တို့ဒီကြောင်ရောင်ခွဲလေးနဲ့ချက်ပြပေါ့နော်ဒီလိုတေနှစ်တုံညသုံးလုံးပေါင်းခြင်းသုံးဒီမှာလေနှစ်တုံညတစ်သုံးလုံးပေါင်းခြင်းသုံးသုံးတလုံးသုံးလုံးသုံးလုံးဆက်ပြီးမယ်ဆိုရင်တုံညတစ်ပေါင်းတစ်တစ်ရဲ့နှစ်ထိပ်ရပေါင်းပါလားသုံးဆိုပြရမယ်သုံးလုံးသုံးလုံးသုံးလုံးဆိုရင်လည်းနှစ်ထိပ်เนาะနှစ်ထိပ်ကခဏမနက်ခင်းမှာဒါကောင်းနေပေါ့เนาะကောင်းနေမှုဆိုရင်ဖြစ်ပါတယ်โอเคဒါတော့ကျွန်တော်တို့မနက်ခင်းအပိတ်ပဲဖြစ်ပါတယ်ဆက်ကြည့်ရမယ်เนาะမနက်ခင်းအပိတ်ကလည်းကျွန်တော်လှပါတယ်ပေါ့เนาะโอเคဘယ်လိုလှလဲဆိုတော့ကျွန်တော်ဒီလိုလေးလှပါလေ6တော့နော်နှလုံးပေါင်းခြင်း9အဲ့ဒီ9ကဒီမှာကျွန်တော်တို့3လုံးပေါင်းခြင်းခွန်9တော့ခွန်တော့ပေါင်းတုံညာတုံညာရဲ့9ရဲ့ပေါင်းရင်9နော်9ချင်း9ပေါင်းတူလို့3ပဲဒီမှာကျွန်တော်တို့က1 4နှလုံးပေါင်းခြင်း5โอเคအဲ့ဒီ5က5 6 4ပေါ့နော်ကျွန်တော်တို့3လုံးပေါင်းခြင်း5 6 1 1ရဲ့4ရဲ့ပေါင်းရင်5နော်5ချင်း5တူလို့4ပဲโอเคဒီမှာကျွန်တော်တို့က1တော့နှလုံးပေါင်းခြင်း5အဲ့ဒီ5က10 4 3 okay 10 4ပေါင်းရနေ2ရ3ရပေါင်းရ5 5ရ5တူလို့3ပိတ် okay အဲ့ဒါဆက်ပြီးမယ်ဆိုရင်เนาะမှကျွန်တော်တို့က
ငါနော်ဘလို့ပြန်ပြီးတော့ငါမှလဲဆိုရင်ဒီမှာကျွန်တော်တို့ကတုံညာငါနော်နှလုံးပေါင်းရင်ငါဖြစ်ပြီးမယ်ဆိုရင်ငါတလုံးငါနှလုံးငါသုံးလုံးဆင်းမယ်ဆိုရင်ငါပိတ်အဲ့လိုငါမယ်ဆိုရင်လေရှင်းနေငါရှင်းနေပေါင်းတုံညာတုံညာငါရဲ့ပေါင်းရင်ငါငါငါတူလို့ငါပိတ်နော်ဒါကျွန်တော်တို့စီနီယာလေးမထင်မှတ်တဲ့ကျွန်တော်တို့ဒါတဏီလေးဖြစ်ပါတယ်ပေါ့နော်အော်ဒီဒါကျွန်တော်တို့မနက်ခင်းအပိတ်ပဲဖြစ်ပါတယ်โอเคသူ့ပိတ်ကလည်းလာတယ်ပေါ့နော်မဆိုးပါဘူးကြိုက်ပါတယ်ပေါ့နော်โอเคကျွန်တော်ဒီ3ပိတ်တွေရှိပါတယ်3ပိတ်တို့4ပိတ်တို့ရှိပါတယ်ဒါမိတ်ဆွေတို့ဒါကျွန်တော်အချိန်ကုန်ပါဆိုဒါကျွန်တော်ကြိုက်တဲ့ဒါဖော်မြူလာလေးကိုဒါကျွန်တော်ပြလိုက်တာပေါ့နော်โอเค10ပိတ်ကကျွန်တော်ဒီလိုလေးပါဗျ10ပိတ်ကတော့ချစ်ပေါ်တို့နည်းနည်းလေးပေါ့နော်မူဆိုင်ကနည်းနည်းကျွန်တော်အပေါ်မှာအပင်ကြီးဆွဲရအောင်ပေါ့နော်အပင်ကကျွန်တော်ဒီပင်ဆွဲရမှာကိုကျွန်တော်ဒီပေါ့ဒီနှစ်ခုပဲအတူလောက်ထားရဆွဲရအောင်လို့ကျွန်တော်3ပိတ်လောက်ပဲပြရမှာနော်10ပိတ်ကတော့ကျွန်တော်ဒီပေါ့အရှိမအပင်ကြီးရှိသေးရပေါ့နော်ကျွန်တော်ကဒီကောင်လောက်ပဲဆွဲလိုက်တာဟုတ်အဲ့ဒါဆိုတော့10ပိတ်ကတော့ကျွန်တော်ကြိုက်တယ်ပေါ့နော်ဒါမှမဟုတ်ထည့်ရရေးပြလိုက်မယ်လောစေဂေကက်ကကြတော့ကျွန်တော်တို့3ပိတ်လောက်ပဲပြလိုက်ရမှာနော်3ပိတ်လောက်ကျွန်တော်ပြလိုက်ပါမယ်နည်းနည်းကျွန်တော်လိုသွားတာဗျဆိုတော့ကျွန်တော်ဒီပေါ့ဒီမူတိုင်းကိုဆွဲရမှာပေါ့လေအပေါ်မှာကျွန်တော်နှစ်ပင်60တက်လေ6805ပေါ့နော်အဲ့ဒီနှစ်ပင်ကျန်နေခဲ့ရယ်ဆိုတော့ကျွန်တော်10ပိတ်ကတော့ပြလို့မရတော့ဘူးနော်3ပိတ်ကိုကျွန်တော်ပြပေးလိုက်ပါမယ်3ပိတ်ကဒါကျွန်တော်စီနီယာပေါ့နော်စီနီယာဆိုတော့သူကတော့ကျွန်တော်4ပြပေါ့နော်โอเคဒီမှာကျွန်တော်သူကဒီလိုလေးပါဗျ65ပြီးတဲ့အခါမှာ3ပေါ့နော် 65.1 တည့်ရဲ့3ရဲ့ပေါင်းချင်း4နော်4တက်လောမှကျွန်တော်တို့က284ပေါ့နော်โอเค28ပေါင်း3ရဲ့3ရဲ့4ရဲ့ပေါင်း4 4တက်လုံး4နှလုံးမှကျွန်တော်တို့က38တော့ပေါ့နော်38ပေါင်ရင်1ရဲ့3ရဲ့ပေါင်ရင်4ပေါ့နော်4တလုံး4နှလုံး4တလုံး4လုံးဆက်ပြီးမယ်ဆိုရင်3လုံးပေါင်း4ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိတာက4ခွန်လုံးပေါင်း1ပဲရှိနော်ဆိုတော့1ရဲ့ကျွန်တော်တို့3အပိတ်ရဲ့ပေါင်ချင်းက4 4တလုံး4နှလုံး4တလုံး4လုံးဆက်ပြီးမယ်ဆိုရင်ကျွန်တော်တို့မနက်ခင်းမှာ3ပိတ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ဒီ3ပိတ်ပေါ့နော်3ပိတ်ကလည်းတွေ့ထားတယ်ပေါ့နော်โอเคပါဆိုတော့ကျွန်တော်ဒီမှာထိုးခွက်လေးတွေ့ပြလိုက်ပါမယ်14ရဲ့ကျွန်တော်တို့9လပေါ့နော်2023ဒါကျွန်တော်တို့12နှစ်အတွက်ဖြစ်ပါတယ်ထိတ်ပေါ့နော်ထိတ်ပေးပြီးရင်ကျွန်တော်ထိုးခွက်ပေါ့နော်ထိုးခွက်လေးတွဲပြလိုက်ပါမယ်ထိတ်ကတော့ကျွန်တော်တို့ဗာလဲဆိုတော့ဆွမ်းနကကျွန်တော်တို့ဤရထားတယ်ကောင်းတယ်ပေါ့နော်နှစ်ထိတ်လေးတွေ့ပါတယ်နဲ့ထိတ်ပေါ့နော်အပိတ်ကတော့ကျွန်တော်ကတော့ကျွန်တော်ကြိုက်တယ်ပေါ့နော်အာငါအပိတ်နဲ့ရှေ့ပိတ်ပေါ့နော်ရှေ့ပိတ်ဒါကျွန်တော်3ပိတ်ကတော့ကျွန်တော်အရှံပဲရံမှာဟုတ်နော်ရှေ့ပိတ်ကကျွန်တော်ဆွဲအဲရှေ့ပိတ်ကဆွဲပြတော့မရတော့ဘူးနော်ချေပေါ်တော့အဲဆို3ပိတ်ကကျွန်တော်ရံမယ်ပေါ့နော်ရှေ့ပိတ်ကောင်းတယ်ပေါ့အထုတ်ခွက်ဆိုရင်ကျွန်တော်တို့15ရေပေါ့နော်15ရေ28ပေါ့နော်28ရေအဲ2ခွက်ကတော့ဒါကျွန်တော်တဲ့ထိုးရမယ်နော်မိတ်တင်ကစားပါမယ်နှစ်ထိတ်ကတော့တော်ကောင်းတယ်ပေါ့နော်โอเคยันยินเลยส่วนเนาะเราจะแท็บปีไปมั้ยยันยินเลยส่วนเราတို့4 5တို့ရှိမြေเนาะ4ထိတ်ကြီးရှိပါတယ်4ပိတ်ကျွန်တော်အဒီအပူတွေမချိုက်ဘူးเนาะအပူတွေပေါ့တယ်မချိုက်လို့ပါ4 5တွေပြီးလို့ရှိရင်ကျွန်တော်တို့4 8တွေရှိပါမယ်ပြီးရင်နှစ်သုံးပေါ့เนาะနှစ်သုံးအဲသုံးခွက်ရှိမြေပေါ့เนาะဒါကတော့ကျွန်တော်တို့လက်ရှင်လို့ရပါတယ်အာဂျင်းလေးနည်းနည်းအာပေါ့เนาะဒီနှစ်ခွက်တော့နည်းလေးအာထားလိုက်ပေါ့เนาะโอเคပါအားလုံးကျွန်တော်ချစ်ပေါ်တို့ကျွန်တော်တို့14ရက်2023စနေတမီးအတွက်ကျွန်တော်တင်ပြတဲ့တဲ့နှစ်ခွနဲ့အားလုံးစီမီခံကောင်းပါစီโอเคပါအားလုံးပဲပိုင်ပါဗျာ